ทีนี้จะนอนลงพิธามาพอได้ก็แล้วใครหลุมเดียวฟงเนี่ยมาป่ะตับละป่ะตับละเรามาวาวีอันนี้เรา2022เราส่งทัวร์อะไรวาวีเมคแบบโปรแต่วาวีอินเชสโก้ first impression ของเราแฮนด์ของเราถามว่า after 24 hour after วันที่ลงของเราเนาะอะไรจะนอนนี่ในวิดีโอที่ลงพิธามั้ยจะวิดีโอที่ส่งที่จ่ายป่ะอารมณ์มีอะไรไปจะนอนจะพิบไปจำนวนไอ้ใจส่วนฟีเจอร์ส่วนเปลี่ยวเลยอย่างเงี้ย display speaker band ใส่ไปเปลี่ยวแบบนี้อันมันเลยที่ว่าเนี่ยมันเนี่ยตัวเลี้ยวไม่เจอเปลี่ยวเลยอย่างเงี้ย so เนี่ยเป็นเนี่ยแต่ไม่เอ็นจิสิเลยอารมณ์ผมว่า LCD type อ่ะแต่แม้จำนวนเยอะหน่อยยงจีไม่ยงจ้าเลยไหมที่ว่าเนี่ย LCD อ่ะพยายามสู้ LCD ป่ะโอเคไปจำนวนว่า display จะของกางๆนั้นมันตีได้ตุ่ยเดียวส่วนหนึ่งที่ว่าของ LCD display ลุ้นเทียมเองซะ AMOLED display ลุ้นเทียมไปเลยไหมอารมณ์ที่ว่าที่ว่าเนี่ย LCD อ่ะกางๆสุดเลยลุกออกจากเลยมาดีเดสกี้ปัญญาส่วนในที่เขาเนี่ย secret site เจเรตว่าจะมุ่งพามาจองนี่เนี่ยอภิบาลไม่ใช่อู้ไอ้ที่กูชี้ด่าเราการละ accuracy รู้ brightness ปัญญาพลังที่ไม่เต็มมาไม่ผู้เล่มาเนี่ยมันเล่มาผู้ชัวร์เราจองนี่เนี่ย pure world สบายดีจองลีลาในเฉลี่ยชัวร์ชีเลยแต่แม้เกี่ยวกับจองตีตลาดตะกุ่ม pure มันส่วน full vision pure แต่ไม่เจนเอาบ่เนาะ so แต่เช้าเราดอกรายเหลียวตีแข่งมีเรื่องสำคัญจองเนี่ย full vision อภิสุทธิ์ลาบไป so display ปัญญา first impression ยะตาม after one day review ပြန်ပြီးတော့ကျွန်တော်နေတယ်ပေါ့နော် overall တတ်မှတ်ရမယ်ဆိုရင်စက်တလမနေ inches ကျတဲ့ display ရှိတယ်ပြီးတော့တကူလုံးချုပ်ကြည့်လိုက်ပါ screen to body ratio က 90% ရှိတယ်အဲ့ဒါမှမကျွန်တော်သဘောကျတဲ့ punch hole display လေး punch hole display လည်းနေရာကြီးအတက်ကုန်လာယူနေမှာမဟုတ်ဘူးတောင်းလေးတိတိလေးမှာဘာမှသဘောမကျတဲ့အကြောင်းမရှိနေဘူးအကြိမ်ကြီးကျွန်တော်က movie အကြည့်များတဲ့သူဆိုရင်တော့အခုလိုမျိုး movie လေးမှာကောင်းမလေးတောင်းနေပါနော် Netflix နဲ့ခြေလောက်ရမယ်ဖီယာတော်တော်လေးကိုမိုက်မယ်လို့တော့ကျွန်တော်နေနဲ့တွေးမိတယ်။ဒါပေမဲ့ဖះဆော်ရှိလားမရှိ။ Okay ကျွန်တော်လည်းမရှိပါဘူးဆိုတော့ဆက်ရပါ။အဲ့တော့ကောင်မလေးမရှိတဲ့သူလည်းပြောတာမဟုတ်ပါဘူး။ကောင်မလေးရှိတယ်ဆိုရင်တော့ဒီကောင်ကတော်တော်လေးကိုအတုံးဝင်ပါတယ်။ Forever alone အဲ့ဒီညမှာကျွန်တော်ပြောချင်တာကကောင်မလေးရှိရယ်ဆိုတော့ဒီကောင်ကတင့်တော်လေကောင်မလေးမရှိဘူးဆိုတော့မတင့်တော်လို့မပြောပါဘူး။ Huawei ရဲ့ကျွန်တော်တို့ကြည့်နေပါတယ်။ So display ပိုင်းပြီးသွားပြီပေါ့နော်။ display ပြီးသွားပြီဆိုတော့ speaker မယ်ဆက်ပြီးတော့တောင်းမယ်။ speaker က 1234 quad speaker ပါတာလေ။အဲ့ quad speaker နဲ့မှအားများသေးဘူး။ Udinese quad speaker မဟုတ်ဘဲနဲ့ Harman Kardon နဲ့ပါပေါင်းထားသေးတယ်။ Harman Kardon ဆိုတာဘယ်လောက်ထိနာမည်ကြီးကုမ္ပဏီဖြစ်ပါဆိုတာမျိုးကိုတော့ကျောင်းနေမှာနော် Huawei F5 Lite ဆိုတဲ့ review video လေးဒါမှမဟုတ် first imaging video လေးအဲဒါမှမဟုတ် comparison video လေးမှာတော့ကျောင်းနေပြောခဲ့ပြီးသွားပြီ။ Harman Kardon နဲ့ပေါင်းတာတကယ်ကိုအကျိုးရှိရပြ။အကယ်၍ပြမသိရင်ကျောင်းရောပါနော်ဒီအမောင်ထဲမှာ video ထိုင်ပြီးကြည့်နေမယ်။လုံးဝအခြားတန်တိတ်ဆိတ်နေမယ်။အဲ့လိုမျိုးဆိုရင်တော့ဒီကောင်ရဲ့ tablet ကတကယ်ကိုရုပ်ရှင်ကိုတည်ုံနေရောက်နေဆိုတဲ့ feel မျိုးပေးပါလိမ့်မယ်။အဲ့ဒီပြောတာပါ။ဘာကြောင့်လဲဆိုတော့ surrounding လေးဖြစ်နေပြ။ဒီကောင်ရဲ့ speaker လေးကကျွန်တော်နှစ်ခုပိတ်ထားအောင်နောက်ထပ်နှစ်ခုကလည်းတော်တော်လေးကိုကျေပြီးတော့ကြည်ပြီးတော့ surrounding ဖြစ်တယ်ဆိုတာတကယ်ကိုကျွန်တော်တို့ပုံမှန် tablet မျိုးတွေမှာမရနိုင်ပါဘူး။ဆို speaker ဘိုင်း display ဘိုင်းနေတော့ကျွန်တော်ရဲ့အကြိုက်ဆုံး feature ဆိုပြောရရပါတယ်။ကျွန်တော်အားကြောင့်ပထမဦးဆုံးပြောတာပါ။ battery ဘိုင်းနေဆိုတော့ဒီကောင်မှာ Qualcomm 250 mAh battery ရှိရယ်။အရင်နဲ့မမျှသလိုအရင်နဲ့မနှဲဘူးလို့ပြောလို့ရတဲ့အခြေအနေတစ်ခုပေါ့နော်။အေး gain drop ပြပေါ့တယ်။ဒါပါတော့ကျွန်တော်ရဲ့ design မှာဆက်ပြီးလို့ပြောမယ်ပေါ့နော်။ဒီကောင်ရဲ့ battery ကကျွန်တော်ဆန်းပြီးတော့တုံးကြက်တလောက်မနေ့ကစပြီးတုံးတာဆိုတော့အခုချိန်မှာအားတော့လုံးဝမကုန်သေးပါဘူးအဲ့တော့ဘက်ထရီကခံနေလို့ပြောလို့ရတယ်ဒါပေမဲ့တက်အကြီးလို့ကျွန်တော်မပြောနိုင်သေးပါဘူးဘာကြောင့်လဲဆိုတော့တိတိကျကျဆန်းတက်လို့ရလာတဲ့ review မဟုတ်လို့ပါအဲ့တော့အားလေးတော့တည်ခံပြီးပါနောက်တော့ charging speed charging speed နေနဲ့ဆိုရင်ဒီကောင်မှာအားကျွမ်းတာ super fast charge Huawei super fast charge 40 watt ကဘယ်လောက်ထိမြန်တယ်ဆိုတော့အားလုံးပဲသိပြီးသားဒါပေမဲ့ tablet မှာတော့ကျွန်တော်တိကျမဆန်းကြည့်ရသေးဘူး30 second အားကျွမ်းနေဆိုရင်ကျောင်းနေနဲ့10 minute လောက်ကောင်းကောင်းတုံးလို့ရတယ်လို့ပြောတယ်ဒါဆိုရင်တော့ဒီကောင်ရဲ့battery charging speed ရော battery ရောတော်တော်လေးကိုကျန်းလာလို့ရှိရပေါ့နော်နောက်တော့ကျွန်တော် design မှာဆက်ပြီးတော့တောင်းမယ်မျက်နှာပြချိုးပြီးတဲ့ပုံစံလေးကိုကျွန်တော်တကယ်သဘောကျတယ်အားလုံးတည်ပြီးတိုင်းဖြစ်တဲ့အချိန်ပေါ့နော်ကျွန်တော်က pop-up selfie camera တွေရဲ့ fan မဟုတ်ပါဘူး punch hole display တွေရဲ့ fan ဆိုတဲ့အတွက်ကြောင့်မလို့ဒီကောင်ကိုသဘောမကျပဲမနေနိုင်ပါဘူး down link မှာပဲတည်တည်လေးပြီးတော့ Huawei နေနဲ့ user ပေါ့ဘယ်လောက်ထိ convenient ဖြစ်အောင်လုပ်ပေးထားလဲဆိုရင်ကျွန်တော်ပုံမှန်ဗျာ tablet တွေဆိုရင်volume blocker ဒီကိုပါလာလိုက်တင်မလားဒါမှမဟုတ်ပေါ်ပတန်ကြီးကအပေါ်ရောက်နေလဲနေရာမျိုးစုံရောက်နေတယ်ဒါပေမဲ့ဒီကောင်ကကြတော့ volume app နဲ့လုပ်မယ်ဆိုရင်ဒီဘက်ထိတ်လေးပါရှိတယ်။ပေါ်ကြီးဆိုရင်ဒီဘက်ထောင်လေးပါတော်တော်လေးကိုကျွန်တော်လက်နဲ့မှီတယ်ဆိုတဲ့အနေအထားမျိုးပေါ့နော်။ပြီးတော့ကန်ကြီးကတလောက်လေအရင်ထူမနေဘူးကျွန်တော်ဖတ်စာကိုတုပ်ကိုတည်ဝါးတယ်ဆိုတဲ့ feel မျိုးပေါ့နော်။ design မှာပြောနေရင်လည်းကျွန်တော်နောက်ထပ်ထပ်ပြီးတော့တတိယတာ
ဒီကောင်နောက်ကျော်ဘက်မှာပေါ့နော် reverse wireless charging နေပါလာတယ် reverse wireless charging ဆိုတာသူ့ရဲ့ဒီနောက်ကျော်ဘက်နဲ့နောက်ထပ်ဖုန်းလုံးရဲ့နောက်ကျော်ဘက်ကိုပူလာတဲ့ခါကျရင် iPhone နဲ့ကို LED ကူးပြောင်းနေဆိုတဲ့ပုံစံမျိုးပါအခြေစွမ်းအားလေးပြလိုက်တာပေါ့နော် so I features ကကျွန်တော်မှတ်မိတာမမဟုတ်ကျွန်တော် Huawei ရဲ့ Mate 20 Pro မှာစပြီးတော့ပါလာတယ် so reverse wireless charging ပါလာတာဘာထူးခြားသွားလဲဆိုရင်တော့အကြိမ်ပါကျွန်တော်တနေရာကိုရောက်နေကိုဖုန်းကအားမရှိတော့အားပြည့်လည်းမပါလာတော့ဘူးဆိုရင်အဲ့အချိန်မှာအရင်အတုံးဝင်နေပုံမှန်အချိန်မှာတော့ကျွန်တော်တို့နေနေသိပ်ပြီးတော့မတုံးပြီပေါ့နော်ဒါပေမဲ့ပြောနေရစကားတိုင်းပါပဲပါလာတာမပါလာတဲ့ဆိုင်အများကြီးပို့ပြီးတော့ကောက်ပါတယ်ဆိုကျွန်တော်နောက်ထပ်ထပ်ပြီးတော့ဆန်းသွားမှာကဆန်းသွားမှာတော့မဟုတ်ဘူးလေဆန်းပြီးသွားပါပြီဆိုဒီကောင်ရဲ့ keyboard နဲ့ pen လေးပေါ့နော် pen ကတော့တို့ရဲ့အခေါ်ရဆိုတော့ m pen လို့ခေါ်ပါတယ် m ပါဆို keyboard နဲ့ကျွန်တော်ပပကြီးကတော့မပြည့်ကြရသေးဘူးဒါပေမဲ့ကားမောင်းတဲ့ကေ Xbox 9ဆော့ကြည့်တဲ့အခါမှာတော့ဒီကောင်ကီးဘုတ်နဲ့မောင်းလို့ရတယ်ဆိုပပကြီးမှာဆော့မယ်ဆိုရင်ဒီကောင်ကကီးဘုတ်နဲ့ဆော့မယ်ဆိုဘန်းလားမဘန်းလားမသိပါဘူးဆိုနောက်ကြရင်တော့ဒါမှမဟုတ် full view ကြရင်တော့ကျွန်တော်အသေးစိတ်ထပ်ပြီးတော့စမ်းပေးမယ်ပေါ့လေဒီကောင်ရဲ့ကီးဘုတ်ကကျွန်တော်တို့မသိမြား laptop တစ်ခုကိုတုံးနေရတယ်လို့ပဲတော်တော်လေးကိုမြန်တယ်အဲဒီဘက်က M pen လေးကြတော့ရေးတဲ့ချစ်တဲ့သူတို့နည်းပါးပါအဲ့လိုပကြီးပိုင်ဆွဲရတာဝါသနာပါတဲ့သူတွေဆိုရင်တော့ပို့ပြီးတော့အတုံးဝင်တယ်အဲပုံမှန်အနေထားနဲ့လည်းအတုံးဝင်တယ်ပေါ့နော်ချို့ပြရိုးရိုး9လက်မတို့6လက်မအဲ့လိုမျိုး display ပေါ်မှာပန်တိတိလေးနဲ့ light ချစ်တာမျိုးထက်ဒီလိုမျိုး7လက်မနီနီ screen ပေါ်မှာပန်ကြီးနဲ့ချစ်တာတော်တော်လေးအားရဖို့ကောင်းတယ်လို့မျိုးနောက်တော့ realistic ဖြစ်တယ်လို့လည်းခံစားမိတယ်ဒါလို့ဆိုရင်တော့ Huawei ရဲ့ MatePad Pro နဲ့ပတ်သက်လို့ကျွန်တော်ရှင်းပြခဲ့ရတဲ့လောက်အများကြီးမဟုတ်တော့မှအနည်းအချင်းတော့တိတော့ပြီလို့ထင်တယ်အများကြီးအပြည့်စုံပြပြဖို့ကလည်း full review မှာဖြစ်မှာပေါ့နောက်ထပ်ကျွန်တော် processor ကြည့်နေတယ် processor နေနေဆိုရင်တော့ Huawei ရဲ့ကိုပိုင်သူတို့ကိုပိုင်ထုတ်လုပ်တဲ့ Kirin 990 chipset လို့ပြောလို့ရတယ်990 chipset ဆိုတာကနောက်ဆုံးထွက်ထားတဲ့ဘယ်လိုပြောမလဲအမြန်ဆုံး chipset လို့ပြောလို့ရတယ် Huawei တက်ပေါ့လေဆိုလိုမျိုး tablet ပေါ်မှာသုံးမိတာတော့ကျွန်တော်ရင်တကယ်ကိုကြိုးဆိုတယ်ပုံမှန်တချို့ချို့ဆို tablet တွေဆိုရင်ရိုးရိုး processor လေးနေပေါ့နော်ဒီကောင်ကတော့ Huawei ကတော့ထုံးတန်နိုင်မယ်သူတို့ရဲ့ tablet တွေကိုအမြန်ဆုံး processor သုံးမိထားပါတယ်ဆိုဘာပြောကြောင်လဲဆိုတော့အဲဒီကောင်မှာကတခြားiPhone တို့ဒါမှမဟုတ် Samsung တို့အဲ့လိုမျိုးကောင်းတယ်ဘယ်နှစ်ချက်ပေါက်တော့မပေါက်ဒါပေမဲ့နှစ်ချက်ပေါက်မပါပေမဲ့လည်းအားမငယ်နဲ့ pre order မှာတဲ့သူတွေကို Huawei ရဲ့နေပြီး free burst 3လက်ဆောင်ပေးမယ်လို့သိရပါတယ်။နောက်ဆုံးအနေနဲ့ကျွန်တော်လုံးဝခြံထားလို့မရတာ MatePad Pro မှာပါလာတဲ့ PC mode ပါ။အဲ PC mode ပဲခေါ်ခေါ် desktop mode ပဲခေါ်ခေါ်ဒီကောင်က laptop တစ်လုံးလို့သိသိချာအသုံးပြုလို့ရတယ်ပေါ့နော်။ကျွန်တော်တို့ single tap လို့ခေါ်မလား။ဒီ tablet တစ်ချက်နှိပ်လိုက်တာနဲ့တခါတည်း desktop mode တွေကိုရောက်တယ်ပုံမှန် tablet size နေနေဆိုရင်တော့အငင်းပွားစရာဖြစ်ပေမဲ့လို့ဒီကောင် keyboard နဲ့တခါတည်းတွဲပေးတဲ့အတွက်ကြောင့်ကျွန်တော်တို့အလုပ်တွေမြင်မြင်ဆန်ဆန်ပြီးတယ်ပေါ့ဗျာအဲဒါတွေမကားသေးဘူး PC mode ဖြစ်သွားတဲ့အတွက်ကြောင့်ချို့ချို့သော file တွေကို save ပြင်နေဆိုရင် desktop ပေါ်မှာအသာလေးအလွယ်တွေကို save လို့ရတယ်အဲဒါကတော့ desktop mode ဒါမှမဟုတ် PC mode ကပုံမှန်ဖုန်းနေ tablet တက်ပို့ပြီးတော့တားတဲ့အချက်ပေါ့ဒီကောင်လေးကဘယ်လိုလူတွေအတွက်ရည်ရွယ်လဲဆိုရင်တော့ကျွန်တော်ကြည့်ရတဲ့လောက် one day review ပေါ့နော်အဲ့ချိန်မှာ base နဲ့တမားတို့အဲဒါမှမဟုတ်အခုလိုအချိန်မျိုးပေါ့နော် work from home လုပ်နေရတယ်ဒါမှမဟုတ် stay home တမားတို့အိမ်ထဲမှာပဲ Netflix ချေးကျင်နေတယ်တယောက်ပဲချေးချေးနှစ်ယောက်ပဲချေးချေးကြိုက်တလောက်ချေးပေါ့နော်အဲ့လိုမျိုးလူတွေအတွက်ဆိုတော့ဒီကောင်ရဲ့ tablet size နဲ့ဒီကောင်ရဲ့ performance နဲ့မတင်တော်ကြဘာကြောင့်မှမရှိဘူးလို့ပြောနေမယ်ဒီ video လေးဒီမှာပဲနေကုန်ချက်ရပါတယ်အေးကျွန်တော်ခင်ဗျားရဲ့ host ပါ bye bye